ကဲခုကျွန်တော်ရဲ့ YouTube channel လေးမှာဝင်ရောက်ကြည့်ရှု update နေကြတဲ့ကျွန်တော်မိတ်ဆွေများအားလုံးပဲမင်္ဂလာညချမ်းလေးပါနော်ကျွန်တော်ခုမှမိလာလို့ခုမှပဲပြလို့ရတယ်ကျွန်တော်ပထမကြိုပြောထားတယ်နော်ကျွန်တော် Facebook account မှာကျွန်တော်ပြောထားတယ်ကျွန်တော်ရဲ့ YouTube channel လေးမှာကျွန်တော်မမရဲ့ဒုတိယအကွက်ကိုကျွန်တော်အနေနဲ့ကဏ္ဍတစ်ပေါက်ကိုအနေနဲ့ကျွန်တော်ချပြမယ်လို့ပြောထားတယ်နော်ဟုတ်ပြီဒါလေးကိုကျွန်တော်တို့ကြည့်အောင်နော်ကျွန်တော်မိတ်ဆွေများပါဝဲပြီးပြည့်ကျွန်တော်တို့တိုက်ဆိုင်မှုတွေရှိမှအောင်မြင်မှုတွေရသွားတယ်ဆိုရင်ပဲဇင်းနေပါတယ်နော်ဒါကျွန်တော်ရဲ့မမကဏ္ဍအုပ်ခွက်ကိုတော့ဘလို့နီးနေမှကျွန်တော်ကချပြလို့မရတဲ့အတွက်နော်ဒုတိယအခွက်လောက်ထိကျွန်တော်ချပြပေးတာပါနော်ဒါကကျွန်တော်မမလေးညစွာရှိတဲ့အတွက်အဲဒီလူပေါင်း300ကျော်ရဲ့ဆန္ဒကိုကြုံလွန်ပြီးကျွန်တော်ဘာတစ်ခုမှလုံးလုံးမရတဲ့အတွက်ကြောင့်အောက်ခွက်ကိုတော့ကျွန်တော်ခြံထားပြရစီနော်ဟုတ်ပြီကျွန်တော်မစင်မှာကျွန်တော်တို့ကြည့်အောင်နော်ကြည့်အောင်ဆိုတော့ကျွန်တော်တို့2006ခုနှစ်ကိုအခုလောဗျာကျွန်တော်နားလေးမှုန်ပြီးတော့မှတိတ်နေမကောင်းခြင်းမူဖြစ်နေတာအဲကြောင့်ကဲကျွန်တော်မစင်မှာရေထုံးစံတိုင်းမဲ့နော်ကျွန်တော်ကင်နာလေးတွေမငြိမ်တက်တဲ့အတွက်နေလေးတိခိုက်မှကြည့်ပြီးပါနော်ကျွန်တော်လည်းဖြည်းဖြည်းလေးပြပေးမယ်နော်ကျုပ်2006ခုနှစ်မှာတဲ့ဟုတ်ပြီနော်နော်ကျိုးတမကျွန်တော်ငါးခါလို့မှတ်ထားလိုက်မယ်နော်ငါးခါလို့မှတ်ပြီးတော့ကျွန်တော်ညာဘက်ထက်ဆောင်းကို1 2 3သုံးနှစ်တက်ပြီးရင်ညာဘက်တန်းနဲ့ကို1 2 3 4 5 6 9 နှစ်မြောက်ရွှေ့လိုက်လို့ရှိရင်6ခါလို့လုံးထပ်မှတ်မယ်เนาะပြီးရင်ပထမကတ်လို့ပဲကျွန်တော်တို့1 2 3 4 5 6 9မှာ1ခါလို့ကျွန်တော်တို့မှတ်ထားလိုက်မယ်เนาะဟုတ်မလားအဲ့တော့ကျွန်တော်တို့5ခါကူခာတခါပါနော်ဟုတ်ပြီဒါဆိုကျွန်တော်တို့ဒီပထမဆုံးကတ်မှာဒီငါးကိုသူ့မြင်းကိုတနစ်ကြော်ပါနော်သူ့တနစ်ကြော်ပြီးတော့သူ့ပေါ်မှာအဆိုရသူ့တနစ်ကြော်ပြီးတော့သူ့ပေါ်မှာစကြည့်မယ်နော်နောက်နှလုံးပေါင်းခြင်းဒီလေးဘာကြောင့်ဖြစ်တာလဲတိပိတ်ကြောင့်လေးဖြစ်ခဲ့ဒီသုံးလုံးငါလို့ဖြစ်တာဘာကြောင့်လဲဒီငါခါကြောင့်ဒီသုံးလုံးငါလို့ဖြစ်တယ်เนาะဒါဆိုကျွန်တော်တို့ဒုတိယကတ်ကိုပြန်သွားကြည့်မယ်ဒီမှာ6ခါတည်ထားတဲ့အတွဲသူတနစ်ကျော်မြင်းကုန်လမ်းတက်ကြည့်ရင်နောက်ပေါင်း6ဖြစ်တာဘာကြောင့်လဲတုံညာပိတ်ထားလို့ဒီသုံးလုံးငါလို့ဖြစ်တာ sorry ဒီသုံးလုံး6လို့ဖြစ်တာဒီသုံးလုံး6ဘာကြောင့်ဖြစ်တာလဲဒီ6ကြောင့်ဖြစ်တာဟုတ်ပြီနော်ဒါဆိုကျွန်တော်တို့ဒီတတိယရောက်ကတ်ကိုတော့ကြည့်မယ်သူမြင်းကုံရဲ့အထက်မှာဘာကြောင့်နော့ပေါင်းဟာပြက်ကုန်လည်းမသိဘူးနော့ပေါင်း8ဖြစ်တာလဲဆို3ပိတ်ထားလို့ကာလာဒီကအစွဲမခံဘူးညာဒီကမှဒီဘုံးမင်းတွေကျွန်တော်မကြိုက်တာဒီဆော့တယ်ဟိုင်နော်ဟုတ်ပြီလားဒါပေမဲ့ကျွန်တော်မစင်မသိပါလေနော်ဒါတွေက3ပိတ်ဒီနေ့မှာဆိုရင်2ခါ6တော့ပိတ်နေဒါတက်စလို့မရဘူး3နဲ့6နဲ့တဖြစ်တာနော်အဲ့လိုမထင်မရှားဘူးလို့ကြီးလှုပ်ရတာလေတိတ်မှကျွန်တော်ကသဘောမကျအောင်လုပ်ရတယ် sorry ကတိတ်ကမကောင်ဟုတ်ပြီဒါဆိုကျွန်တော်ဆက်ကြည့်မယ်ဗျာဒါက6တညာ3เนาะဒါက6နဲ့6ဆိုတော့နှစ်6နောက်တွဲနဲ့3နောက်ပိတ်နဲ့ဆိုတော့တစ်ဖြစ်တာသူဘာကြောင့်တစ်ဖြစ်တာလဲဆိုဒီတစ်ခါကြောင့်ဖြစ်တာဟုတ်ပြီเนาะအဲ့တော့ထိကျွန်တော်သွားကြမယ်ပြီးရင်ကျွန်တော်ဘောပင်နဲ့ကျွန်တော်ဆွဲပြီးတော့မယ်เนาะဆိုတော့အဲ့ကလာတွေကတိတ်မှအဆင်မပြေဘူးဖြစ်နေ
ဟုတ်ပြီဒါဆိုရင်တို့ဒီငါဒီငါခါကိုတင့်မြင့်ကုန်မှာဒီသုံးလုံးငါလို့ဖြစ်လိုက်တာနဲ့အဲ့ဒီငါကိုပိတ်ရတာဒီငါကိုဒီသုံးလုံးငါလို့ဖြစ်လိုက်တာနဲ့အဲ့ဒီငါကပိတ်ရတာသူပိတ်လိုက်တာနဲ့လေရှေ့ပေါင်းဒီငါပါလို့သူထည့်ရဟုတ်ပြီနော်ဒါဆိုကျွန်တော်ဒုတိယကတ်ကိုကျွန်တော်ကြည့်မယ်နော်ဒီကိုခါကိုတွေ့မြင်ကုန်မှာဒီသုံးလုံးကိုလို့ဖြစ်လိုက်တာနဲ့အဲ့ကိုပိတ်ရတာသူပိတ်လိုက်တာနဲ့လေရှေ့ပေါင်းဒီကိုလို့ဖြစ်ရတာဟုတ်ပြီနော်ရောမင်းစပြဒါဆိုရင်ကျွန်တော်တို့တတိယရောက်ကတ်မှာကြည့်မယ်ဆိုရင်တစ်ခါထည့်ထားတာဒီသုံးလုံးကိုလည်းတစ်ပါလို့သူကလှုပ်ပြီးသွားပြီအဲ့တော့အဲ့တစ်တီပိတ်ချင်တယ်သူပိတ်လိုက်တော့လည်းရှေ့ပေါင်းဒီတစ်ပါလို့သူစနစ်အရလှုပ်ချင်တယ်တင်းအောင်ပိတ်နေတပိတ်ရှေ့ပေါင်းတပိတ်နဲ့ရှေ့ပေါင်းတဆိုတော့ဘာကိုလာဖြစ်လာမလဲဆိုတော့နေပရဟုတ်နော်တော်စင်ပြတပိတ်ရှေ့ပေါင်းတအဲ့တော့နှစ်ပရိလို့ပူလာဖြစ်တယ်ဒါကသူသွားနေတဲ့လမ်းစဉ်ကိုကျွန်တော်တို့ကကြည့်လာအဲ့ဒါရဲ့အောက်မှာညှိုလင်းချက်တွေကအများကြီးရှိရနော်အဲ့ထိုင်ဘယ်ကနေရွှေ့လာသလဲခွန်သုံးခုဆိုတဲ့ကဏ္ဍကိုဘယ်ကရွှေ့လာသလဲဒီနေရာမှာဘာရွှေ့လာမလဲဆိုတော့တော်စင်ပြဒါလေးသာအောင်ကြည့်လိုက်အဲ့ဒါကအရှင်းရှင်းကြီးမြင်နေရလားဟုတ်ပြီနော်အဲ့ဒီအပေါ်မှာကျွန်တော်ထပ်ပြီးမှနောက်တစ်ခေါက်ထပ်ပြမယ်နော်ဒီငါးခါကြောင့်သူ့မှာထောက်ထားရရင်အများကြီးရှင်းနော်သူ့ထောက်ထားရတဲ့ကအဲနီးစပ်ဆုံးကျွန်တော်တစ်ခုလေးကျွန်တော်မိတ်ဆွေတို့ကိုကျွန်တော်ပြပေးမယ်နီးစပ်ဆုံးတစ်ခုကသူ့ထောက်တယ်သူ့နောက်ထပ်လုံးဝလုံးမဲ့သူ့ရဲ့လိုင်းထောက်တွေကဒီကွာငါးတွေတည်ထားတဲ့အကြောင်းရင်းတွေဒီကွာငါးတည်ထားတဲ့အကြောင်းရင်းတွေဒီကွာငါးတည်ထားရတဲ့အကြောင်းရင်းတွေဟုတ်ပြီနော်ဒါတွေကရှိတယ်အဲ့ဒါတွေကကျွန်တော်တို့နောက်မှအစီအလုပ်လုပ်ရမယ်အခုလုံးဝဆယ်ကျွန်တော်တို့မတော့ရမလဲဆိုတော့ဒီငါးခါကြောင့်သူ့ရဲ့မြင်းကောင်မှာဒီသုံးလုံးငါးလို့ဖြစ်လိုက်တာနဲ့အဲ့ဒီငါးဒီပိတ်အဲ့ငါးဒီလေရှေပေါင်းငါးဖြစ်ရမယ်ဒုတိယကတ်မှာကိုးခါကြောင့်သူ့ရဲ့မြင်းကုန်မှာဒီသုံးလုံးကိုးလို့ဖြစ်လိုက်တာနဲ့အဲ့ကိုးဒီပိတ်ရှေပေါင်းဒီလေကိုးလို့ဖြစ်ရမယ်ဒါဆိုကျွန်တော်တို့တတိယကတ်မှာဒီတစ်ခါကြောင့်ဒီသုံးလုံးဒီတက်လို့သူထဲ့သွားပြီဟုတ်ပြီနော်သူထဲ့သွားတော့ကျွန်တော်တို့ကအဲ့တက်ကိုပိတ်ချင်တယ်ရှေ့ပေါင်းလည်းတက်လို့ရိုက်ချင်တယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီ line မှာတစ်ပိတ်နဲ့ရှေ့ပေါင်းတက်ဒါကျွန်တော်မမရဲ့ဒုတိယ line ဒါဒီတစ်ခုတည်းမဟုတ်ဘူးနော်ကျွန်တော်မိတ်ဆွေများဒီ line ကအများကြီးရှိသေးတယ်ဒါပေမဲ့ကျွန်တော်က public ဖြစ်တဲ့အတွက်ကျွန်တော်အလုံးစုံတော့ချပြလို့မရဘူးနော်ဒါကျွန်တော်ရဲ့မမဒုတိယအကွက်ဖြစ်တဲ့အတွက်အခြား line ပေါင်းများစွာမှလည်းထောက်ထားတာတွေကျွန်တော်ရှိတယ်ပြီးရင်ဗျာသူမှနောက်လို့ချက်တွေဘာလို့ကြံလာခဲ့တယ်လဲဘာလို့ပလာခဲ့မလဲကျွန်တော်မိတ်ဆွေများနည်းတော့တီးခတ်များတော့ကျွန်တော်စိုးစိုးပြောသလိုပဲတိုင်နာရတာကြောင့်ဘာလို့ပလာခဲ့မလဲဆိုတော့ပလာဖို့အကြောင်းရင်းလေးတွေကိုကျွန်တော်နည်းနည်းလေးပဲဆက်ပြန်ခလိုက်မယ်နော်ဒီငါးကြောင့်
ဒီသုံးလုံးငါးလုံးဖြစ်ပြီငါးပိတ်ရှင်းပေါင်းငါးလုံးဖြစ်လိုက်တာလေထဲကြောင့်သုံးလုံးငါးရမယ်ဟုတ်ပြီနော်ဒုတိယကတ်မှာဒီကိုးချောင်းဒီသုံးလုံးကိုးလို့ဖြစ်ပြီအဲ့ကိုးပိတ်ရှင်းလုံးပေါင်းကိုးလို့ဖြစ်လိုက်တာလေလေထဲကြောင့်သုံးလုံးဒီကိုးလို့ဖြစ်ရဒါအဖြေအစင်းနဲ့သွားရဲ့ line ဒါဆိုရင်ဒီမှာဒီတက်ကိုဒီတက်လို့ရိုက်ထားပြီတက်တာပိတ်လိုက်ရှေ့ပေါင်းတက်တာရိုက်လိုက်သူတို့မျိုးလင်းချက်ကထဲထောင်သုံးလုံးတက်လို့ဖြစ်ရမယ်ဟုတ်ပြီနော်အဲ့ညမှာ तू ရိုက်လိုက်တယ် तू ဘာတွေကိုဆက်လုပ်တာလဲဆိုတော့ကျွန်တော်အဆုံးစီပြထားမယ်နော်သိမလားဒါပေမဲ့ဟိုအလုံးစံ line ကိုတော့ကျွန်တော်မထည့်ပေးတော့ဘူးနော် तू လုံးမဲ့လုံးချက်တွေကိုကျွန်တော်ပြမယ်အဒီငါ့ဒီငါရိုက်နောက်ပေါင်းငါလို့ထက်ရှင်းပေါင်းငါလို့လေအော် sorry ငါလို့ပိတ်ရှင်းပေါင်းငါလို့ထက်လိုက်တာနဲ့ထင်းအောင်သုံးလုံးဒီငါလို့ဖြစ်သူဖြစ်လိုက်တာနဲ့ break to break လို့ပြန်ရိုက်အဲ့ဒီ break to break လို့ရိုက်ရဖို့အတွက်ကဒီမှာကျွန်တော်ပြထားတဲ့ခွငါဆိုတာနဲ့သက်ဆိုင်တယ်ပြီးမှ AC ပြမယ်ရတယ်ဘောနော်ပြီးဒီနေရာမှာလေကိုကိုခါမို့သုံးလုံးကိုလို့ဖြစ်အဲ့ကိုပိတ်ရှင်းပေါင်းကိုလို့ရိုက်ထိထောင်သုံးလုံးကိုလို့ဖြစ်လိုက်တာနဲ့လဲ break to break လို့ပြန်ရရမယ်ဟောစက်တိုးတွေကအများကြီးရှိနော်ဒါဆိုကျွန်တော်တို့ဒီနေ့မှာအများကြီးအတချက်ကသူ့နဲ့တိုင်ပင်အကိုက်တက်ခါမို့တော်တော်တက်လို့ဖြစ်ထားပြီဒီနေ့မှာကျွန်တော်တို့ခေါ်ဝင်မယ်တက်ပိတ်မယ်ရှင်းပေါင်းတက်လို့ရိုက်မယ်ပြီးရင်ထိထောင်သုံးလုံးတက်လို့ကျွန်တော်တို့ဖြေမယ်ပြီးရင် break toပဲလို့ရရအတွက်လဲသူကလှုပ်ထားပြီးသားဟုတ်ပြီနော်ဟုတ်ပြီကျွန်တော်မိတ်ဆွေမှာဒါအောင်ဆိုရင်ရှင်းလောက်ပါပြီနော်ရှင်းပြီဆိုတော့ကျွန်တော်နောက်ထပ်တလိုင်းကိုကျွန်တော်ဆက်ပြမယ်နော်နောက်ထပ်လမ်းကိုဆက်ပြမယ်ဆိုတော့ကျွန်တော်ဘယ်လိုင်းကနေတော့ပြရမလဲဆိုတော့ကျွန်တော်တို့ကအခုတင်းနောက်ပိနေရှေ့ပေါင်းတက်ပေါ့နော်တင်းနောက်ပိနေရှေ့ပေါင်းတက်ဆိုတော့ကျွန်တော်တို့ငါးကတ်စီကို၄ကတ်နဲ့အပြေးရိုက်တဲ့ line ကိုကျွန်တော်ဒီထဲမှာပဲပြလိုက်တော့မှာနော်ငါးကတ်စီကို၄ကတ်နဲ့အပြေးရိုက်တဲ့ line ကိုကျွန်တော်တို့တွားမယ်တွားမယ်ဆိုတော့ကျွန်တော်84ခုနဲ့ကိုတွားမယ်နော်84ခုနဲ့မှာခုနစနဲ့၄ခုနဲ့မှာဒါဒီ line တွေကကျွန်တော်2016လောက်ထဲကနေကျွန်တော်ဒီလိုင်းတွေကိုဖိုင်မလိုက်ရလာခဲ့တာဒါကျွန်တော်မမဟိုးတော့အကောက်ဟောင်းဖြုတ်ချခံရတဲ့ဘန်းခါရတဲ့မှာလေကျွန်တော်ပါသွားလို့ဒါဒီလောက်ပဲပြလိုက်မယ်နော်ဒါဒီသုံးလုံးတက်လို့ကျွန်တော်ယူလိုက်ပြီတက်လို့ယူရတဲ့ဒါက6လို့ဖြစ်တယ်ထိတ်ထောင်သုံးလုံးကို6လို့ဖြစ်တယ်9ခွန်တုံညာနဲ့6လို့ဖြစ်တယ်သူပါဝါနဲ့ရှင်ပြီးတော့မှဒီသုံးလုံးကိုတက်လို့ရိုက်တယ်သူကအဲ့လိုဖြစ်ပြီးမှနောက်73နှစ်မြောက်မှာ1 2 3 4 5 6 9 10 11 12 13နှစ်မြောက်မှာမှသူကနောက်အောက်လှုပ်ချက်တွေနဲ့နောက်ပေါင်း4ကိုတရံဝင်ထည့်ပြီးအောက်တဘက်မှာခွန်ကိုပိုင်တွေလိုက်ပိတ်တော့တာဟုတ်ပြီနော်သူပိတ်လိုက်တော့လည်းသူကခုနလိုပဲထိတော့သုံးလုံး6လို့ပြန်ရိုက်ပြီးမှဖြစ်တာနော်ဟုတ်ပြီ तू အဲ့ဒီဒီပထမကက်ကနေဒီမှာခုံမပိတ်ဘူးနော်နောက်ပေါင်း၄မဖြစ်ဘူးနော်ဒီနောက်ပေါင်း၄တွေရဲ့ဖြစ်စဉ်တွေအကုန်လုံးကအောက်ထပ်မှာရှိပြီးသားတွေအဲ့လောက်ကြီးရှင်းပြနေကျွန်တော်ဖိုင်တားအရှိသုံးမှကြောင်းဘူးနော်ကျွန်တော်တို့ဘာလို့ယူဆမလဲကျွန်တော်ယူဆအောင်နော်မိတ်ဆွေတို့ယူဆတော့မသိဘူးဒါကျွန်တော်ယူဆကိုကျွန်တော်အတင်ပြတာနော်ဒီသုံးလုံး6လို့ဖြစ်တယ်ဒီသုံးလုံး1လို့ပေါ်နဲ့ရှင်တွဲလိုက်တာနဲ့ငောက်73နှစ်မြောက်မှာဒီကနန်းတစ်လုံးနှလုံးသုံးလုံး4လုံး5လုံး6လုံးပေါ်လိုက်လုံးဝခွန်ဖြစ်တာပေါ့အဲ့ဒီခွန်ကို73နှစ်မြောက်မှာလာပိတ်လိုက်တာနဲ့သူပိတ်ရဖို့အတွက်လည်းနောက်ပေါင်းလေးပိုက်သိခံရတယ်အဲ့မှာ1လို့ဖြစ်တာအဲ့1လို့ဖြစ်တဲ့သူတခါတည်း6ဖြစ်တာခွန်ဖြစ်တာပဲအကုန်လုံးကနော်အဲ့လိုဖြစ်လိုက်တာနဲ့
ီဆုံမရဲ့တနှစ်သုံးညာဘက်အောက်ဆောင်သုံးနှစ်စင်းနဲ့အောက်မှာဒီအခွေကိုတက်လို့လောက်တာဒီအခွေကိုနော်တက်လို့ပြန်ပြေးတာအဲ့ဒီတည့်ရဲ့ဖြစ်စဉ်တွေကဒီမှာလာလိုက်မယ်ဗရိတ်မှာလာချုပ်မယ်အဲ့ဒါတွေကထားလိုက်အောင်နော်ဒါကျွန်တော်မိတ်ဆွေများညာရှိသလိုထပ်ပြီးမှကြည့်လို့ရတယ်ဟုတ်ပြီဒါဆိုကျွန်တော်ဒုတိယကတ်ကိုပြန်တော့မယ်နော်ဒုတိယကတ်ကို73နဲ့တော့မယ်ကျွန်တော်တို့1 2 3 4 5 6 9 10 11 12 13 13နဲ့မှာခွန်ပိတ်ပြန်သူ့ပေါ်တပင်ကျော်มาတယ်နောက်ပေါင်း4လို့သူခံမြင်ပြီအဲ့လေးတွေဒီမှာ3ကတ်စီ4ကတ်စီ5ကတ်စီကိုတခါတွဲထားလိုက်လိုင်းနေတော့ဒီတက်လို့ဖြစ်လိုက်တာလည်းသူကဖြစ်တော့တော့6လို့ဖြစ်တာပဲเนาะဟုတ်ပြီအဲ့လိုဖြစ်လိုက်တာနဲ့လည်းသူကဒီတက်ဖြစ်စင်တော့ဒီတက်တွေကိုတင်းနဲ့3လင်းမြောက်အောက်မှာပထမကတ်လို့ဝရီခွေကိုတက်လို့သူဖြည့်ရတာဖြည့်ပြီးမှလောက်တာเนาะအဲ့လုတ်ချက်တွေကိုနောက်မှကျွန်တော်ထပ်ပြမှာနော်ဒါကကျွန်တော်တို့ပထမမူရဲ့ line တွေအတွက်ခါတလုံးကိုကျွန်တော်ရှာပေးနေရနော်ဟုတ်ပြီဒါဆိုရင်ဒုတိယကတ်ကနေပထမဒုတိယတတိယကတ်ကနေကျွန်တော်နောက်ထပ် slot ကတ်ကိုထပ်သွားကြည့်မယ်1 2 3 4 5 6 9 10 11 12 13 13နဲ့မြောက်မှာလဲကျွန်တော်ခွန်ပိတ်တာပဲအဲ့ဒီခွန်တွေကကျွန်တော်ပထမပြောခဲ့သလိုပဲနော်အဲ့ဒီကနန်းငါ6လုံးပေါင်းလို့ရှိရင်ဖြစ်တဲ့ခွန်တွေကိုလာပို့တာအဲ့တော့ဒီခွန်ပိတ်တဲ့စင်မာလဲထိတော့တလုံးဒီ6သူ့ပေါ်မှာဖြစ်တာပဲဒါတစ်ဖြစ်စင်မာ6လိုက်လက်ချုပ်တာပဲเนาะအဲ့တော့ပထမဒုတိယကတ်လိုပဲမတတိယကတ်မှာလဲ1နှစ်3နှစ်မြောက်အောက်မှာပဲဒီအခွေဒီလဲတစ်လို့သူပြန်လောက်တာပဲเนาะဟုတ်ပြီဒါဆိုကျွန်တော်တို့နောက်တစ်ကတ်ထပ်ကွင်းရင်ရောက်ကတ်ကိုရောက်ဒီနေ့3 4 5 6 9 10 90 11 12 13နှစ်မြောက်မှာလဲခွန်ပိတ်တာပဲနောက်ပေါင်း4နဲ့တက်ဖြစ်တာပဲဒါပေမဲ့ဒီမှာထိတ်ထောင်3လုံးအဆောင်တက်တည်6လို့မဖြစ်တော့ဘူးမဖြစ်တော့ဘူးเนาะအဲ့ဒီမဖြစ်တာကိုကျွန်တော်ကပိုကြိုက်တယ်ပါလို့လည်းဆိုတော့ဒီနေရာမှာပထမဆုံးဆလာတဲ့ကတ်မာတုံးကဒီမှာ6ဖြစ်တယ်ဒီမှာ1ဖြစ်တယ်1နှစ်3နှစ်မြောက်အောက်မှာဒီအခွေဒီ1မဖြစ်ခဲ့ဘူး1နှစ်3နှစ်မြောက်အောက်မှာဒီအခွေဒီ1မဖြစ်ခဲ့ဘူးအဲ့မဖြစ်ချင်းအဖြစ်ဘာကြောင့်မဖြစ်တာလဲဆိုတော့ကျွန်တော်တို့ကသုံးသပ်ရမှာတင်းနဲ့တုံးလေးမျိုးအောက်မှာဒီအခွေဒီတက်လို့မဖြစ်ခဲ့ဘူးဟောနော်အဲ့တော့ तू မဖြစ်ဖ ೇನೆ ဒီစနစ်တစ်ခုကနေပြီးမှဒီဒုတိယစနစ်ကိုပြောင်းလိုက်တဲ့အချိန်မှခုံကိုလည်းအော်တိုပိတ်မှဒီတက်ကိုလာလောက်တာအဲ့တော့ဒုတိယကတ်မှာလည်းအဲ့ဒီအတိုင်းပဲခုံကိုအော်တိုပိတ်မှဒီတက်ကလာဖြစ်တာပြီးမှလည်းသူအောက်ကဘရိတ်တွေကိုရိုက်တာအဲ့ဒါတွေကကျွန်တော်နောက်မှပြမယ်နော်တတိယကတ်မှလည်းဒီတိုင်းပဲဟိုတတိယကတ်စတော့ဒါကတ်လို့ပြောလို့ရတာပေါ့နော်ဒီဖြစ်စဉ်တွေဖြစ်ပြီးမှပဲခုံအော်တိုပိတ်မှဒီနေ့သုံးနှစ်မြောက်အောက်မှာဒီတက်ကလာဖြစ်တာဒီအခွေဖြစ်ရခြင်းပေါ့နော်ဒါဆိုရင်ဒီမှာခွန်အော်တိုပိတ်ထားတယ်6မဖြစ်ဘူးဆိုပေမဲ့ဟိုမှာ6ဖြစ်တဲ့နေရာမှာခွန်မပိတ်ထားတဲ့အတွက်တစ်ကိုသူမလုပ်ဘူးအဲ့တော့5ကတ်စီ4ကတ်စီ3ကတ်စီနဲ့အလုပ်လုပ်နေတယ်မျက်လည်းပြထားတဲ့ line အဲ့တော့ဒီတစ်လို့ခံထားတဲ့အတွက်ဒီတစ်ကိုကျွန်တော်လုံးချင်တယ်လုံးလဲလုံးမှာမဟုတ်မှလွဲရောဗျာနော်အဲ့တော့ကျွန်တော်ကတင်းနှစ်ပထမကတ်လို့ဒုတိယကတ်လို့တတိယကတ်လို့ပဲတင်းနှစ်သုံးနှစ်မြောက်အောက်မှာဆိုရင်ကျွန်တော်ကဒီအခွေကိုတက်လို့
ခွေးကျင်တယ်တိလူခွေရဖို့အတွက်မှာပါထဲရမလဲဆိုတော့တုံညခါ6အခွနဲ့ဆိုတော့နှစ်ဖြစ်နေတယ်တစ်ဖြစ်ချင်းကျွန်တော်တို့ကကုခထက်ဟုတ်ပြီနော်ဒီနောက်မှာကျွန်တော်ရှင်းရှင်းရေးပြမယ်နော်ကုဒီခဟုတ်ပြီနော်ပထမကျွန်တော်ပြတော့တဲ့နေရာမှာတက်နောက်ပိတ်နဲ့ရှင်းပေါင်းတက်ရမယ်လို့ကျွန်တော်ယူခဲ့ပြီနော်အဲ့တော့တက်နောက်ပိတ်ပြီရှင်းပေါင်းတက်ဖြစ်ဖို့နှစ်ထည့်နှစ်ကိုတက်ဆိုတဲ့ကရဏတပေါ့ဒါတက်ပဲအဲ့ကျွန်တော်မမရဲ့ဒုတိယကွယ်အဲ့နှစ်ကိုတက်ရဲ့frame line တွေကအများကြီးရှိတယ်။အဲ frame line တွေကြတော့ကျွန်တော်ပြောင်းဖို့ကျွန်တော်မှအချိန်နဲ့မရှိဘူး။နော်။ဒါလည်းကျွန်တော်ရဲ့မမရဲ့တိသက်ဒုတိယအကွက်ဖြစ်တယ်။ပြီးတော့အဲ frame line တွေကိုမပြချင်တာ။အဲ frame line တွေပြလိုက်ရင်ဖောက်ပွားလို့လို့အဲ frame တွေကလူတိုင်းလည်းမသိနိုင်တဲ့ frame တွေ။တမယိုးကျရှုတဲ့ frame တွေမဟုတ်ဘူး။အားကြောင့်ပေါ့နော်။ပြီးတော့အဲ့မှာဒီနှစ် break တွေရဲ့စီချက်တွေရှိတယ်။တခါမခံလို့မဖြစ်နိုင်ဘူးလို့လည်းမထင်လိုက်ပါနဲ့เนาะတော့သူ့ရဲ့ဘီမတ်တက်တွေမှာအများကြီးရှိတယ်2021ကနေတော့မဲ့ငါ2021เนาะတို့ဒီနေ့ break တွေနေ့ break ကနေ1နဲ့3 4ပြီနောက်တစ်နှစ်မှာနေ break တွေပြီးရင်1နှစ်3 4နောက်တစ်နှစ်မှာနေ break တွေပြီးရင်1နှစ်3 4နောက်တစ်နှစ်မှာဆိုတော့ဒါရောက်ကတ်မှာအဲ့ဒီနေ break 4 chip လို့တန်းရိုက်လိုက်တာ ਨੇ ဒါတွေကရှင်းပြောမယ်ဆိုရင်ကျွန်တော်မေးဆိုများအတော်အသင့်ကိစ္စကြီးတဲ့တော့မြင်နိုင်တဲ့ line နေနော်ဒါပေမဲ့သူနောက်ကောင်မှလောက်ထားတဲ့အလုပ်တွေကိုမြင်နိုင်ဖို့ဆိုတာကတော့တော်ခဲ့တာပါနော်ဒါပရိဇောရဲ့အထောက်တစ်ခုပေါ့နော်ဟုတ်ပြီကျွန်တော်မိတ်ဆွေများအခုကျွန်တော် channel လေးမှာငွေအောင်ချီချူအားပေးနေကြတဲ့မိတ်ဆွေများကိုကျွန်တော်ကတကယ်ကြီးစူးတင်လုံးလို့နော်ကျွန်တော်ဒီကဏ္ဍပေါက်လေးကျွန်တော်ရဲ့ member ရဲ့ဒုတိယအကွက်1 6 1ဆိုတဲ့အကွက်ကိုမဖြစ်မနေထိုးစေချင်တာပါနော်ဘယ်လိုလဲအနည်းစီဖြစ်စေများစီဖြစ်စေပေါ့နော်ကျွန်တော်မိတ်ဆွေများအချားလိုင်းတွေမှာလည်းညောင်းစွာရှိပါတယ်ဖိလင်လိုင်းတွေမှာနော်ဟုတ်ပြီကျွန်တော်မိတ်ဆွေများရေတိုက်ဆိုင်မှုတွေရှိလို့အောင်မြင်မှုတွေရကြပါစေလို့ကျွန်တော်ဆုမကောင်းတောင်းပန်ရင်းနဲ့ကျွန်တော်ရဲ့ YouTube channel လေးမှာအားပေးနေကြတဲ့မိတ်ဆွေများအားလုံးပဲကံကောင်းကြပါစေလို့ဆုမကောင်းထပ်ပြီးတော့မှတောင်းပေးရပါတယ်နော်ကျွန်တော် like လေးကို file လေးကိုပေါ့နော်ဒီနေရာတိုင်းမှာအဆုံးသတ်ခွင့်ပြုပါနော်